ရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ PACE ကတိုင်းနယ်ပြည်နယ်14ခုစလုံးမှာရွေးကောက်ပွဲဆိုင်ရာအသိပညာပေးသင်တန်းတွေပို့ချသွားဖို့ရှိနေပါတယ်။ဇေယချမ်းအေးသတင်းပေးပို့ထားပါတယ်ရှင်။ရပ်ကွက်နေကြီးပါ။အဲ့လိုရွေးထုတ်တဲ့အခါမှာရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ PACE ကဒီမိုကရေစီနဲ့ရွေးကောက်ပွဲအကယ်ဒမီအတွက်သင်တန်းသားတွေစတင်ဖိတ်ခေါ်နေတာပါ။ဒီသင်တန်းဟာပြည်သူ့နေကြီးသင်တန်းတစ်ခုဖြစ်ပြီးဒီမိုကရေစီနဲ့ရွေးကောက်ပွဲဆိုင်ရာဗဟုသုတတွေဝင်မျှဖို့ရည်ရွယ်ထားပါလေ။ဒီမိုကရေစီနဲ့ရွေးကောက်ပွဲအကယ်ဒမီဆိုပြီးတော့ကျွန်တော်တို့ပြည်သူ့နေကြီးသင်တန်းနဲ့ကျွန်တော်စဖွင့်နေပြီ။အဓိကရည်ရွယ်ချက်ကတော့အခုချိန်လောက်ကလေးစပြီးတော့ပြည်သူလူထုကိုဟိုရွေးကောက်ပွဲနဲ့ပတ်သက်လို့ကျွန်တော်တို့တရင်ရွေးကောက်ပွဲဖြစ်စဉ်နဲ့ပတ်သက်လို့တရင်ချက်လက်တွေပေးမယ်။ဒါပေမဲ့ရွေးကောက်ပွဲဖြစ်စဉ်နဲ့ဆိုတော့ရှင်ရွေးကောက်ပွဲမှာနိုင်ငံသားတက်နေတယ်ဘယ်လိုမျိုးပေါအောင်ပတ်သက်မလဲ။ဆိုတော့ဘောကနိုင်ငံရေးပါတီကိုဘာတောင်းဆိုမလဲ။ကိုယ်စားလှယ်နိုင်ငံရေးပါတီကိုကိုယ်စားလှယ်နဲ့တင်သွင်းတဲ့အခါမှာကိုယ်စားလှယ်နဲ့ဘယ်လိုမျိုးမျိုးတွေပေးမလဲဆိုရယ်ရွေးကောက်ပွဲကောင်းဖြစ်အောင်နိုင်ငံသားတွေနေနဲ့ဟိုသူတို့ရဲ့မဲသွက်ထည့်တဲ့အခါမှာကျွန်တော်မူဝါဒပုံမှာပြဿနာတွေပေါ်မှာလုပ်ငန်းစဉ်တွေပေါ်မှာခြေခံတဲ့အဲကျွန်တော်တို့စဉ်းစားချက်မျိုးတွေရလာအောင်နိုင်ငံရေးပါတီဘက်ကလည်းမဲဆွဲစည်းဝေးတဲ့အခါမှာမူဝါဒတွေလုပ်ငန်းစဉ်တွေကျွန်တော်တို့ပေါ်မှာအရေးကြီးပြဿနာတွေပေါ်မှာခြေခံတဲ့မူဝါဒမျိုးဖြစ်အောင်ဆိုအဲ့နှစ်ခုပေါ့ဗျာနိုင်ငံရေးပါတီဘက်ကရောနိုင်ငံသားတွေဘက်ကရောအပြန်အလှန်အဲ့လိုဟိုလူမျိုးရေးတို့ကျွန်တော်တို့ဘာသာရေးတို့ပေါ်မှာအခြေခံပဲနဲ့မူဝါဒပေါ်မှာခြေခံတာမျိုးဖြစ်အောင်အဲ့လိုမျိုးဖြစ်အောင်ကျွန်တော်တို့ဟိုသင်တန်းတွေစပြီးတော့ကျွန်တော်တို့ဟိုလုပ်နေပါတိုင်းနယ်ပြည်နယ်14ခုစလုံးကသင်တန်းကိုစိတ်ဝင်စားသူတွေဟာ PACE အဖွဲ့ရဲ့ website ကဖြစ်စေ Facebook ကဖြစ်စေဆက်သွယ်ဆင်းရင်ပေးနိုင်ပါတယ်။သင်တန်းတွေကိုဒီဇင်ဘာလကုန်မှစတင်မှာဖြစ်ပြီးရွေးကောက်ပွဲဆိုင်ရာသတင်းအချက်အလက်တွေကိုမျှဝေပေးသွားမှာပါ။အဓိကတော့ကျွန်တော်တို့ကဒေသတိုင်းနယ်ပြည်နယ်14ခုစလုံးမှာရှိတဲ့စိတ်ပါဝင်စားတဲ့သူတွေကိုကျွန်တော်တို့ဟိုပေးမယ်။အဲသူတို့ရက်ဖက်ဖွဲ့စည်းကိုယ်စားလှယ်လက်ဖြစ်ကောင်းဖြစ်နိုင်တယ်။တာမန်ပြည်သူလက်ဖြစ်ကောင်းဖြစ်နိုင်ပါတယ်။ဘာသူမဆိုကျွန်တော်တက်ရောက်လို့ရပါရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့2019ခုနှစ်မတ်လတွင်ထုတ်ပြန်ခဲ့တဲ့အချက်အလက်တွေအရနိုင်ငံသားတွေရဲ့ကိုယ်စားလှယ်လောင်းရွေးချယ်တဲ့ဆန်တွေဟာနိုင်ငံရေးဖြတ်သန်းမှုအတွေ့အကြုံရှိသူကို18ရာခိုင်နှုန်းဘာသာရေးကိုမှီပြီးစဉ်းစားမှု18ရာခိုင်နှုန်းပညာရေးချင်းကိုကြည့်ပြီး40ရာခိုင်နှုန်းအများပြည်သူဆိုင်ရာကိစ္စတွေမှာပါဝင်ဆောင်ရွက်တာကိုကြည့်ပြီး49ရာခိုင်နှုန်းနဲ့အကျဉ်းစာရိတ်တာကိုကြည့်ပြီး67ရာခိုင်နှုန်းနဲ့ရွေးချယ်ပြီးမဲပေးခဲ့ကြတာကိုတွေ့ရတယ်လို့ဆိုထားပါတယ်ကျွန်တော်ကဇေယချမ်းအေးပါ